ကဲခုကျွန်တော်လုပ်ပြပါမယ်ဟုတ်ပါပြီခေါင်းမလို့ဒါတို့ကျွန်တော်400ရအောင်လုပ်ပြဒီကကျွန်တော်ပြန်တင်တာပြီဒီလိုရေးပါကျွန်တော်အောက်မှာ repeat ရလို့ repeat ဒီ nearest to always aside မကြည့်လိုက်လုံးဝနေရမှာဒီလို bro တို့ဒီဘောထဲမှာဘယ်ကောင်မှ support လုပ်မရဘူးပြီအဲ့ကောင်မှမလို့ဘူးကျွန်တော်ပုံမှန်တိုင်းပဲ repeat nearest to always aside လို့မအိုင်ဒီထဲမှာ k တော့ဒီလိုတာကြီးလုံးဝ support လုပ်နေလာတေးကုန်တို့ကျွန်တော်ဆန်းပြဖုန်းလေးလေးပုံအကဒီထဲမှာပြင်ပေးပါမန်ပေးခဲ့မှာဗီဒီယိုလေးဒီလောက်ပါပဲ